ားလုံးပဲမင်္ဂလာပါရှင့်ဒီတစ်ပတ်ရဲ့ဖြေမလာပြုမယ့်အစီအစဉ်ကနေပြန်လည်ပြီးကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်ရဲ့ဖြေမလာပြုမယ့်အစီအစဉ်မှာတော့ YBS ရင်မောင်းနေနဲ့ခီးသည်ရီကြားကအခက်ခဲနဲ့ပတ်သက်ပြီးမေးမြန်းပေးသွားမှာပဲဖြစ်ပါရစေ။ရင်မောင်းနေရဲ့စကားသံတွေကဘာတွေဖြစ်မလဲ။အခက်ခဲတွေကဘာတွေရှိမလဲဆိုတာနာနာနဲ့အတူနားထောင်ကြည့်အောင်နော်။ကနေလည်းပေါ့နော်ရင်မောင်းနဲ့ခီးတယ်ကအခက်ခဲတွေကဘာတွေရှိမလဲပေါ့ရင်မောင်းနဲ့ခီးတယ်နဲ့အခက်ခဲနှစ်ခုကြားထဲမှာကတယောက်နဲ့တယောက်နားလည်မှုလွဲတာလေးတွေပါပါမယ်ဗျအဲ့လိုမျိုးပါအဲဥပမာခီးတယ်ကမှတ်တိုင်မရောက်ခင်မှာအဲဘဲကြိုတီးရမယ့်ဥစ္စာကိုမှတ်တိုင်ပေါ်မှာဘဲကြိုတီးတဲ့ဘဲဘဲတီးလိုက်တဲ့ကိစ္စပေါ့နော်ရင်မောင်းကြတော့လဲဘယ်လိုပြောမလဲရှေ့ကကားလေးကဘရိတ်အော်လိုက်တော့စောက်အုပ်တယ်ဆိုပြီးတော့ခီးတယ်ကသူတို့လဲသွားတော့ရင်မောင်းနဲ့ပြဿနာလာတာပါပဲကိုရင်လိုက်ပါစီးနေမဲ့ခီးတယ်တွေကိုဘလို့အကြံပေးစကားတွေပြောချင်လဲဟုတ်ကဲ့အခုကမိုးရန်ဆိုတော့လေမှတ်တိုင်မရောက်ခင်မှာဘဲကြိုတီးတာအဆင်ပြေပါလိမ့်မယ်ဘာဖြစ်လို့ဆိုတော့သူတို့ဘဲတီးလိုက်တဲ့အချိန်မှာကျွန်တော်တို့ကကားနည်းနည်းအချိန်ပါနေပြီထိန်းလိုက်လို့ရှင်ကားအနေဖြစ်နိုင်တာပေါ့အဲ့တော့ခီးတယ်တွေကိုမှတ်တိုင်မရောက်ခင်မှာဘဲကြိုတီးပေးဖို့အဲနောက်ခီးရင်စည်းကားကိုလည်းတိတိကျကျထည့်ပေးဖို့အဲ့ဒါလေးကိုအကြံပြုခွင့်ရှင်ပါတယ်ရင်မောင်းတဲ့ခီးတဲ့တွေကြမှာဆိုရင်ပေါ့နော်အဓိကပြဿနာဆိုရင်ဘာတွေဖြစ်မလဲအဓိကပြဿနာကတော့တချို့ကြတော့ပတ်စံပေးမစည်းတာထဲဆင်းသွားတဲ့ဟာကိုနောက်ကမတူးတာပေါ့သူဆင်းနောက်ကဆင်းသွားရင်ရှေ့ရလူကနောက်လေးကိုရှောက်ပြီးအဲ့လိုဆိုရင်သူအဆင်သူတို့ခီးတဲ့ကြဆင်းပြေမှာပေါ့ဒီတိုင်းဆိုရင်တက်ကားတဲ့နေရာမှာနေကြက်ပြီးတော့သူတို့စီးရတဲ့လူတွေအဆင်မပြေပြောင်းလဲလာတဲ့ YBS စနစ်ပေါ်မှာကိုယ်အနေနဲ့ကျေနပ်မှုရှိလားကောင်းတယ်ကောင်းလဲဆိုတာအကုန်လုံးပေါ့ခီးတဲ့တွေလည်းအရင်ကလိုစပြာအောင်ဝါဝီမစီရောက်သူ့ဘာနဲ့သူအလိုက်တိတိတွေနဲ့ဝင်စီသွားအားလုံးအဆင်ပြေခီးကာသမားနဲ့ခီးတဲ့အရင်ကကာသမားနဲ့ခီးတဲ့ကြားမှာပြဿနာတွေရှိခဲ့အခု YBA ပြောင်းတော့ပြဿနာတွေကတော့မရှိသလောက်ဖြစ်သွားပြီအဲ့တော့ YBA ပြောင်းတဲ့ဟာခီးတဲ့တွေအတွက်လည်းကောင်းတယ်ရင်မောင်းတွေအတွက်လည်းကောင်းတယ်မောင်းတဲ့ခီးတဲ့တွေကြာအခက်ခဲတယ်ဆိုရင်ရောဘာတွေရှိလဲအခက်ခဲကတော့အများကြီးတော့မရှိပါဘူးတခါလေကြရင်တော့အကျွေးအစုပ်တွေထဲလာတာမျိုးနောက်တခါကြတော့တထောင်တန်မျိုးဖြဲထဲလာတာမျိုးနှစ်ပိုင်းဖြဲထဲတော့မျိုးအာမီတွေတော့ရှိပါတယ်ကို့အနေနဲ့ပေါ့နော်ရေကူမပါပဲမောင်းနေရတဲ့အခါမှာရောအခက်ခဲတွေပါရှိမလဲအခက်ခဲတော့မရှိပါဘူးပုံမှန်တိုင်းမှာမောင်းရတာပြောင်းလဲလာတဲ့ YBS နှစ်ပေါ်မှာဆိုရင်ရောကျင်းတဲ့အားရမှုရှိရလားရှိပါတယ်ကားကြီးကတော့ကားကောင်းနေဖြစ်တဲ့အတွက်ခီးတယ်လည်းစီးရတာပိုအဆင်ပြေတာပေါ့ဟုတ်ကဲ့ပါရှင်ဒီတစ်ပတ်ရဲ့ဖြေမလာပြုမဲ့အစီအစဉ်လေးမှာတော့ YBS ရင်မောင်းနေသူတွေနဲ့ခီးတယ်တွေကြားတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးရင်မောင်းတွေရဲ့စကားသံတွေကိုမေးမြန်းပေးသွားတာပဲဖြစ်ပါတယ်နောက်တစ်ပတ်မှာရောဘယ်လိုမေးခွန်းတွေနဲ့ပြန်လာအောင်လဲဆိုတာဆက်ဆက်ဆောင်ရကြည့်ရှုပေးပါအောင်ရှင်